အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးကတော့တုတ်ဆောင်ယူတနာတင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးပြင်းဦးတွေရောက်နေတဲ့အမိုက်စာပုံရိပ်တွေကိုခြေရတဲ့ပရိသတ်ကြီးအတွက်တင်ပေးလာတယ်တုတ်ဆောင်ယူတနာတင်ကတော့ပရိသတ်ကြီးမင်းသမီးချော်လီယူတနာတင်ကတော့အမှုပညာပြုကင်းကနေအောင်မြင်လာတယ်မင်းသမီးတက်လက်ဖြစ်ပြီးပရိသတ်တွေရဲ့အပိမှုကိုအခိုင်အမာရရှိထားတယ်မင်းသမီးတက်လက်ပဲဖြစ်ပါတယ်ခင်ဗျာလက်ရှိမှာတော့တုတ်ဆောင်ယူတနာတင်ကအမှုပညာလုပ်တွေကိုဇက်တိုက်လုပ်နေရပြီးကြောင်ညာတွေလည်းရေကူးနေရတာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာတော့တုတ်ဆောင်ယူတနာတင်ကပြင်းဦးတွေပန်းမြို့တော်မှာရောက်နေတဲ့ချစ်စရာပုံလေးတွေကိုချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ